ဟိုးရှိရှိတုန်းကရုပ်ရည်အရန်ကိုချော်မော်လာပါတဲ့ငထောဆိုတဲ့လူငယ်လေးတယောက်ရှိပါတယ်။သူကတော့ရွာလီမြို့ကိုတက်လာပြီးတဲ့နောက်အလုံးမရှိအကင်မရှိနဲ့ဘဝကိုရိုးရိုးရှင်းရှင်းဖြတ်သန်းနေထိုင်နေခဲ့ပါတယ်။အလိုမျိုးရိုးရှင်းတဲ့သူ့ရဲ့ဘဝအဆင်အမှန်ဘာလဲဆိုရင်တော့အဲကိုကြီးတို့မကြီးတို့ရေအချွေးလေး900 1000 1000 2000လောက်ပါအစုံချက်ခဲ့ကြပါဦးဗျ။ကျွန်တော်ထမင်းမစားတော့တော်တော်လေးကိုကြာနေပြီ။ဟောရံဒါနဲ့ရှေးရအင်ကတော်တော်လေးကိုမိုက်တာပဲ။ဒီအိမ်မှာငါဝင်တောင်းမယ်ဆိုရင်တော့ပတ်စံတော်တော်လေးရမှာပဲ။ကဲဒီအိမ်မှာဝင်ပြီးတောင်းကြည့်အောင်။ဟေးအရှင်တို့အရှင်တို့ကိုကြီးတို့မကြီးတို့ရေပတ်စံလေး1000 3000လောက်အစုံချက်ကြပါဦးဗျ။ဟောရံတကားတော့မဖွင့်ဘူးကွာဒီအင်ကခြေလိုက်တာကွာ။ထားလိုက်ပါငါရှေးကိုဆက်ပြီးတော့တောင်းကြည့်ရမယ်။ဟောရံဒီအင်ကတော်တော်လေးကိုမိုက်တာပဲကွာ။အပီးတို့ဒီမှာရေးထားသေးပါလား။အဖော်ဆဲဆိုပဲဒီအိမ်ကိုရောင်းမယ်ဆိုပါလားကွာ။အာဒီလိုအိမ်မျိုးကြီးတောင်ငါပယ်ဆံရရင်တော့တော်တော်လေးကိုမိုက်မှာပဲကွာ။ရွာရွာအိမ်နေနေတော့တော်တော်လေးကိုကွာတာပဲ။အာမဖြစ်သေးပါဘူးကွာ။ဒီလိုအိမ်မျိုးကိုပယ်ဆံတော့ငါကျိုးစားမှရအောင်မယ်။ကဲဒါဆိုရင်တော့ငါအလုပ်တစ်ခုတော့ကောက်ကောက်ရှားမှဖြစ်တော့မယ်။ဒီလိုမျိုးတောင်းစားနေတော့ဒီလိုအိမ်မျိုးနဲ့ငါနေနေမှာမဟုတ်ဘူးကွာ။ရွာကတက်လာပြီးတည်းကငါဒီလိုမျိုးတောင်းစားနေတာဓမင်းတော်နဲ့မမှန်တော့ဘူးကွာ။ကြာလာရင်ငါရဲ့အခြေအနေကပိုပြီးဆိုးလိမ့်မယ်။အဲ့တော့ငါဒီနေ့တော့အလုပ်တစ်ခုတော့ရအောင်ရှားမှဖြစ်တော့မယ်ကွာ။ဟာဒါနဲ့ရှိမှဦးလေးတယောက်ပါလား။ကိုလေတသားသမီးမစားတော့တော်တော်လေးကြာနေလို့ဗျတသားကိုပတ်စံလေးပေးပါဦးဗျကောင်းလေးမင်းဒီတိုင်းပဲလိုက်ပြီးတောင်းစားမနေလေကွာအလုပ်လေးပါလေလုပ်ပါဦးဟာဦးလေးကလေတသားလေးအလုပ်လုပ်ချင်တာဗောဗျတသားမှာအလုပ်မှမရှိတော့ဟေးဒါဆိုရင်ကမင်းကိုတောက်တုံမင်းအလုပ်ထုတော့ခိုင်းရရှိလေကွာဟာဟုတ်လားဒါဆိုရင်တော့ကွက်တီပဲဗျအေးဒီမှာငါဂျယ်လီတတော်ငါတူလေးအရမရရှိလေကွာအဲ့ဂျယ်လီကိုမင်း delivery လုပ်ပေးလိုက်အလုပ်လုပ်ပြီးငါမင်းတို့သမီးစီပေးမယ်ကွာဟာဦးလေးကွက်တီပဲဗျတသားလေးပတ်စံလို့နေနေအတော်ပဲဗျကဲဒါဆိုရင်တော့ဒါအဲဂျယ်လီလောက်သွားယူတော့မယ်။အဲဂျယ်လီလောက်ယူဖို့တကကွန်ဆိုဆိုင်နဲ့ဆိုအလန့်ဝေးတယ်ကွာ။ဒီကားသေးသေးလေးနဲ့ငါလက်လိုက်မယ်။ Okay ။ကဲဒါဆိုရင်တော့အေးဖြက်လိုက်မယ်သွားလိုက်ပါတော့မယ်ကွာ။ကလေးဆိုတော့လေအဲနေရနေပါဝင်တိုင်းမင်းလေအင်ရှင်နေပါလေးကဘာမှတော့ပြောလို့မှမဟုတ်ပါဘူးကွာ။ကဲဒါဆိုရင်တော့ငါဒီကနေပဲကြော်ဖြတ်ပြီးသွားလိုက်တော့မယ်ကွာ။ဒီလိုနဲ့ပဲဘဝကိုရိုးရိုးသားသားနဲ့စတင်ကြိုးစားတော့မယ်ဆိုပြီးတော့ကိုကထုံးတစ်ယောက်ကတော့ဆုံးဖြတ်လိုက်ပါတော့လေ။ဒါနဲ့ဒီအလောက်ကရေတိုအလောက်ပဲကွာငါဒီဥစ္စာယူဝေးပြီးသွားရင်ဝင်ငွေဆက်ရဖို့လမ်းကြောင်မရှိတော့ဘူးကွာကဲဒါဆိုရင်တော့ဒီအလောက်ပြီးသွားလို့ရှိရင်ငါအမြဲတမ်းဝင်ငွေရနိုင်မယ်အလောက်တစ်ခုလောက်တော့လိုက်ပြီးတော့ရှောင်းအောင်မှဖြစ်မယ်ဒါမှပဲငါလိုချင်တဲ့ဟိုအိမ်ကြီးကိုလည်းငါဝယ်နိုင်မှာကွာအဲ့လိုအိမ်ကြီးဝယ်နိုင်မှာပဲငါရွာအမျိုးတွေကိုလည်းမြို့ပေါ်ခေါ်တင်ထားလို့ရမှာကဲကဲရှင်းပါဆိုရင်တော့ငါဂျယ်လီတော့ယူပါမယ်ကော့ဆွန်ဆိုင်ကတော့ရောက်လာပြီကွာအဲငါကားအစုပ်လေးကိုတော့ဒီမှာပဲရက်ခက်လိုက်ပါတော့မယ်ကွာအဲအထင်းမှလေးအထင်းမှလေးဟိုဘိုးတော်ရှိရဲ့ကွာကျေးတုံးကအလေးတော့လို့တော့မရောက်ဘူးကွာဝယ်မှဖြစ်ပါကဲကဲအဲ့တော့ကျေးတုံးဝင်ဝင်လိုက်ပါအောင်ပဲကွာဟောအပေါက်ပေါက်အပေါက်ကဒီမှာလေးကွာအပေါက်ကဒီမှာအဲโอเคအေးဦးလေးဦးလေးမင်္ဂလာပါဗျာဦးလေးကျွန်တော်ကျေးလီတော့လာဝယ်တာကွာအေးကောင်းလေးဒီကျေးလီကဒီဆိုင်မှာတတုံးမရှိတော့ကွာမင်းလူချင်းနေဆိုရင်တော့ဈေးနဲ့နဲ့ပူပေးရလိမ့်မယ်ဟာဦးလေးဘလောက်ပူပေးရမှာတော့ဗျာဟောဒီအတွက်ကမင်းဒေါ်လာ10ဒေါ်လာပေးရလိမ့်မယ်အာကျွန်တော်ဒီမှာ10ဒေါ်လာမရှိဘူးဦးလေးကဟာဘယ်လိုလုပ်ရမလဲဦးလေးอ่ะကျွန်တော်ကလီလီဆိုတော့ကျွန်တော်ဒီဂျယ်လီအလကားပြေးလိုက်ပါလားဗျကျွန်တော်ပတ်စံနေအများကြီးရှိလာရင်လည်းကြာရင်ဦးလေးရဲ့ဂျယ်လီတုံးကိုကျွန်တော်ပြန်လာဆက်ပါမယ်ဗျအေးကောင်းလေးအဲ့လိုမရောဘူးလေကွာဒါကုန်စုံဆိုင်ကွာအလူပေးနေတာမဟုတ်ဘူးအင်းပတ်စံပြေးပြီးဝဲမရောက်မှာပေါ့ဟာမသိဘူးဗျဦးလေးကမသိဘူးကျွန်တော်ယူသွားတော့မယ်ဟောငေါညံ့နေညံ့နေအောင်မြန်ယူရမယ်မြန်ယူရမယ်ဒီဘိုးတော့ငေါတကားမပေးဘူးဆိုတော့မရောက်ဘူးကွာဟိုငါလေးပတ်စံမပေးနိုင်ဘူးဆိုတော့ဒီတိုင်းအလေးတော့မှရတော့မယ်တော်ပြီဦးလေးနောက်မှကျွန်တော်ကြုံမှပဲလာပေးတော့မယ်ဟာနေပါဦးကကျေးလို့အကြီးပဲကွာဒီငါကပုစီကြောက်တော့လေးနေတော့မဆန့်လောက်ဘူးအဲအဲ့တော့အာဂျယ်လီတုံးနဲ့ခုတ်ပြီဆိုတော့တက်လက်စားတဲ့နဲ့ခုရှိမှာအော်ရော delivery ကားပဲကွာအဲ delivery ကားပါငါတခါလေးခိုးသွားလိုက်တော့မယ်ကွာအေးရောကားရတော့အမိုက်စားကြီးကွာဒီမခဏထားလိုက်မယ်ကဲတကားမဘလို့ဖွင့်ရမှာလို့ဟာမဟုတ်ဘူးကွာငါကားမရောက်ပါကြီးပြန်စင်းလိုက်အောင်ပဲကွာပြီးတော့ငါတကားပေါက်ဖွင့်ရမှာကွာတကားပေါက်ဖွင့်ပြီးတော့မှငါဂျယ်လီတုံးတင်လို့ရမှာအေးဒီတကားပေါက်ငါဘလို့ဖွင့်ရမှာတော့ကွာအေးဒီနေလောက်ပါအေးရောโอเคဟွေးလူနည်းဖွင့်ရမှာပဲကွာโอเคကဲပွင့်ပြီလားမသိဘူးကွာငါနောက်ကိုတစ်ချက်သွားကြည့်လိုက်အောင်မေအမပွင့်သေးဘူးခါကဲတုံးခါပါပဲကွာပွင့်စမ်းကွာမြန်ပွင့်စမ်းပါကာခိုးနေပါကွာမိရောမှာပဲโอเคရပြီကွာဒါဆိုရင်တော့ငါဒီဂျယ်လီတော့ကိုဒီပေါ့ကိုပြစ်တင်လိုက်တော့မေဒါနဲ့ဂျယ်လီတော့ကိုပြစ်တင်လို့မရလောက်ဘူးကွာငါခန္ဓာကိုယ်လောက်ရှိရဲဆိုတော့โอเคဟူတော်ပါသေးရကွာတင်လို့ရသွားလို့ကဲဒါဆိုရင်တော့အဲကားမောင်းရင်ဂျယ်လီတော့မထွက်ကြအောင်ငါတကားပြန်ပိမှာတော့ရမယ်ကဲတကားပိမယ်ရော့ဟာโอเคရပြီဒါဆိုရင်တော့ငါဟူဦးလေးစီကိုဂျယ်လီတော့တော့ပို့လို့ရပြီကွာကေကေငါလာခဲ့တဲ့လမ်းအတိုင်းပဲခြံစည်းတွေဖြတ်မောင်းပြီးတော့ပြန်သွားလိုက်ပါမယ်ကွာအေးအဲ့လိုသွားမှာပဲငါဒီဘဲစီကိုအမြင်ရောက်မှာကွာပြီးလို့ရှိရင်ဒီဘဲစီကနေငါပတ်စံကြီးလည်းရအောင်မေကွာအဲ့ဒီပတ်စံတော့ဟိုအိမ်ကြီးကိုဝယ်ဖို့အတွက်ငါတက်တက်ဆုထားပါရမယ်ဒါမှရွာမှာငေါ့ငင်းငယ်တဲ့မိချောကသူ့နောင်လာရနေမှာကွာငါလိုမျိုးကြိုးစားပြီးတော့ရိုးသားတဲ့လူငယ်လေးတယောက်ကို तू ကထားခဲ့တယ်ဆိုပြီးတော့သူ့ကိုသူနောင်ထားရနေမှာဟေးငါတွေ့နေကတော့ဟုတ်နေရပဲကွာ
ကဲကဲဦးလေးကြီးဦးလေးကြီးမထားတဲ့ဂျယ်လီရောကျွန်တော်တဲ့လာပြီဗျ။အဲနေပါဦးဂျယ်လီရောကျွန်တော်တဲ့ပြီးမယ်နော်ခဏနေကောအဲတကားဖွင့်โอเคโอเคဖွင့်လာပါပြီကော့အဲငါတော်သွားပြီကဲအဲ့တော့ဂျယ်လီရောသွားယူမယ်ဟူးဦးလေးဂျယ်လီရောနည်းနည်းတော့လေးတယ်ဗျဦးလေးလည်းဂယူးဆိုင်ပြီးတဲ့အောင်တော့ကျွန်တော်တော့မနေတဲ့လာတာအေးကွာအကောင်လေးကဒီမှာမင်းအတွက်ပတ်စံ10ချက်ပေးလိုက်မယ်မင်းအလုပ်တော့တော်တော်လေးကောင်းတာပဲဟာဦးလေးကကျေးဇူးပါဗျပတ်စံ10ချက်တော့ကျွန်တော်ရသွားပြီဗျဟေးဒီ10ချက်ကိုအဲဒီ10ချက်ကောင်ကသုံးစားပလိုက်တော့ခဏလေးနဲ့ကုန်သွားမှာကွာအဲ့တော့ဒီ10ချက်ကောင်ကအဆုထားမှတော့ရမယ်ဘာလို့လဲဆိုတော့ဟိုရှိရအင်ယူကလိုချင်နေတာလေကွာအဲ့တော့ပတ်စံအင်ကိုဒီဘက်တင်ပြီးတော့ခါကျတော့ငါဘန်နဲ့သွားထည့်ထားမှာကွာဟုတ်တယ်ဟုတ်တယ်ငါပန်လေးကိုပတ်စံထည့်ထားမှာပဲငါပတ်စံကြီးကမလျော့သွားမှာကွာအဲ့တော့မှပဲငါလိုချင်တဲ့ဟိုအင်ကြီးကလည်းငါဝယ်နိုင်မှာကဲကဲအဲ့တော့ငါအခုပန်တော့သွားပြီးတော့ပတ်စံတော့ထည့်လိုက်အောင်ပဲကွာဒီလိုနေပဲငထုံးတယောက်ကတော့ကျိုးသားရိုးသားလုံးကန်ဒါတွေပတ်စံဆယ်ချောက်ကိုသူ့ရဲ့ဖန်ထဲမှာတော့ထည့်ဖို့အတွက်မြို့ပေါ်ကိုစတင်ပြီးတော့ချီတက်သွားပါတော့လေဒါနဲ့မြေပေါ်မှာငါကြည့်ရသလောက်ဆိုရင်တော့အရှိမဘန်တစ်ခုရှိတယ်ကွာကဲကောက်ဒီနောက်ပဲချက်ထားလိုက်တော့မယ်ကွာပြီးတော့ငါပတ်စံထည့်ရမယ့်ဖန်ကိုလိုက်ရှာရအောင်ပဲကွာအဲရင်းစတကားကဖွင့်လိုက်ပါအောင်ပဲကွာဟောโอเคတကားတော့ပွင့်သွားပြီကွာဒီပတ်စံဆယ်ချောက်ကိုယူပြီးတော့ငါ ATM ဆက်ထည့်သွားထည့်ရမယ်ဟာယာပတ်စံကြီးကအရင်ကြည့်နေလို့လားမသိဘူးကွာတဲလို့တော့မရဘူးဒီအောင်ကတိုင်နေပတ်နေပြီအားရကင်လားโอเคအဲရပြီကွာပတ်စံအီကအရန်လေးတယ်ကွာဆယ်ချက်တောင်ဆိုတော့ဟိုတတိထားပြီးတင်မရပါဘူးကဲအားရဒါနဲ့နေပောင်းကဗမာတော့ဗန်ပြောင်းနေပြီကွာအဲဗန်ဗနာမောင်ကလိုက်ဆိုင်ကြည့်အောင်အော်ရှိမှာ ATM ဆက်ပဲကွာဗန်မဟုတ်ဘူးโอเคအဲ့တော့ဒီ ATM ဆက်တယ်ဟိုငါပတ်စံထည့်ရမယ်ဟင်းအိုးโอเคကဲဒီမှာငထိုးဆိုတဲ့နာမည်နဲ့ပတ်စံဆက်ချက်လာဖြည့်ထားပါလိဟင်းကဲကဲကပတ်စံလည်းဖြည့်ပြီးသွားပြီဆိုတော့အဲအရင်ဆုံးဒီနေ့ငါပတ်စံပူပြီးရှာရမယ်ကွာအဲ့တော့ငါနဲ့တင့်တော်မယ်အလုပ်တစ်ခုတော့လိုက်ရှာရမယ်ဒါနဲ့မြို့ဆိုတော့အလုပ်အကန်ရတော့တော်တော်လေးပေါများပါပဲကွာအဲအခုငါကားမောင်းတာနှစ်စီးမြောက်တောင်းဆိုတော့ငါနဲ့အခုလောလောဆယ်အတင့်တော်ဆိုအလုပ်ကတော့ကားမောင်းတဲ့အလုပ်ပဲကွာအာပြောရင်းဆိုရင်အရှိမတိုက်ကုန်ပြီအာဟုံနှစ်စင်းပြန်တိုက်နေပြီဟာယအခုငါအဲ့ဒါဆိုရင်ငါတော့ကားမောင်းကျွမ်းကျင်နေတာဆိုတော့เออยิมมองยิมมองมาตั้วไปชอบอ่ะมั้ยกว่าแท็บซี่4บาลีซွဲซ้าပြီးတော့เอปะสันนี่บาลีสุมาอย่างมั้ยเออมาไปปะสันปู่ပြီးတော့งายามากว่าหุบีงาจังก้องนี่เออดีမျိုးတွေมาရှိတယ်งาแท็บซี่ยုံตั้วပြီးတော့အလုတ်ตั้วလျှောက်လိုက်มั้ยငါท้อဆိုတော့ဘလို့កောင်မျိုးလဲဆိုတာទីအောင်တော့យောအမျိုးတွေទីအောင်งาလုတ်ပြမှာတော့ဖြစ်มั้ยกว่าငါအချင်းမဟုတ်ဘူးဆိုတာသူတို့ទីအောင်งาတိုးစားပြမှာရမယ်ကဲแท็บซี่ยုံอ่ะดีเน่ဆိုရင်တော့တော်တော်လေးတော့လိုသေးတယ်กว่าเอဒီလမ်းတန်းတန်းตั้วရင်တော့အဆင်ပြေလောက်မလားမသိဘူးအေးယောတက်စီရင်မောင်းသားရှောင်းမဲကောင်ကဓာတ်တိုင်နေဝင်တိုင်နေပြီကွာအေးအေးယောအရှိန်နေများကုန်ပြီ sorry ပြတ်တတ်မယ်ဟာယောအင်းနေမပြတ်စီနေကွာအခုအလုတ်သွားရှောင်းမှာရင်မောင်းကဒီလိုပုံစံနဲ့ဆိုလာတော့ငါချက်ချင်းအလုတ်ပြုတ်လာလိမ့်မယ်ကဲပြတ်တတ်မယ်အခုရင်မောင်းရှောင်းကငါအင်းနေမပြတ်ပဲမောင်းသွားမှဖြစ်မယ်ဒါနဲ့ထူးထူးဆန်းဆန်းကအလုတ်ဒီပိုင်းလုံမယ်ဆိုပြီးတော့စိတ်ကူးလိုက်လို့လာမသိပါဘူးကွာရာသီဥတော်မှာမမှန်ကျင်တော့ဘူးကွာမိုးရီတောင်ကောက်ရွာလာပြီအဲဒီမှာတော့ငါတက္ကစီရုံရောက်ပြီကွာကောက်တော့ဒီမှာပဲရက်ခဲလိုက်တော့မယ်ကွာရင်မောင်းရှောက်မဲ့သူဆိုတော့အစီကန်းရှိရတယ်လေကဲကဲဒီမှာတောင်းဝင်ရှိရသူအော်ဒီမှာပဲကွာကိုကြီးကျွန်တော်အလုပ်လေးတခုတော့လိုချင်လို့ဗျကျွန်တော်အေးစားဝင်နေကြီးအဆင်မပြေလို့လေအဲ့ဒါတက္ကစီလေးဆွဲစားချင်လို့ဗျကျွန်တော်ဒီမှာအလုပ်လျှောက်လို့ရမလားမသိဘူးဟေးရပါတယ်ကွာဒါနဲ့မင်းဒီမှာရင်မောင်းလိုက်ခြင်းတွေပါလေရရှိလားဗျအာရှိတယ်ကိုရှိရယ်ကျွန်တော်ယူလိုက်ကျွန်တော်ရင်ချောင်းတစ်ချောင်းဆွဲပြီးရင်ကျွန်တော်ပြန်လာခဲ့မယ်အပြီးရင်ကျွန်တော်စကေးကိုကြည့်လိုက်ဗျဟုတ်ပြီလားကဲကဲဟူးငါအမတော့ခံလာပြီကွာဒါနဲ့ငါလေရွှီးလိုက်တာကွာတကယ်တော့ငါရွာမှာနွားလေးကလွဲပြီးတော့ဘာမှမောင်းမှုတော့မဟုတ်ဘူးအဲဒီမှာက customer ကြီးတော့ရလာပြီကွာအဲ customer ရလာပြီဆိုတော့ pro ဆောင်နေကြအဲ pascal မှတ်တိုင်နေပိုင်းနောက်မှာငါသွားပြီးတော့ကြီးတယ်တော့တင်ရမယ်ဟီးဒါနဲ့လမ်းကြောင်းကဘယ်လိုတော့ကအဲဘယ်ဘက်ကသွားမှာမသိဘူးမသိဘူးကွာကျုံတဲ့ဘက်ကပဲသွားလိုက်တော့မယ်အဲကြီးတယ်နားရောက်ရင်တော့ပြီးကြပြီဩရှေ့မှာကွာရှေ့မှာခေါင်းလေးသုံးလုံးပေါ်နေတယ်အဲ့ဒီခေါင်းလေးသုံးလုံးပေါ်တယ်တော့ငါသွားရမှာโอเคโอเคကဲမိုင်းကိုတက်ကြဗျာကဲဟောတန်းတက်တာကွာโอเคအဲ့တော့အဲသူတို့သွားနေတဲ့နေရာကဒီမျိုးရဲ့ဟိုဘက်အစွန်အဖျားဆိုတော့ဖြက်လန်းနေပဲမောင်းသွားလိုက်တော့မယ်ကဲတေချာခိုင်ထားကြဗျာကျွန်တော်ကရွာမှာနွားလေးကလွဲပြီးတော့ဘာမှမောင်းမှုတော့မဟုတ်ဘူးဗျာခုမှတက်စီလျှောက်တာဆိုတော့အေးနည်းနည်းတော့ကယူးဆိုင်ပေးကြဗျာရှေ့မှာဆိုရင်တော့ customer ဆင်းမဲ့နေရာကိုတွေ့ရပြီကွာအဲဒီနေရာမှာငါသူတို့ချခဲ့လိုက်မယ်ကဲရပြီဗျာဟူးကဲဒါပြီးလို့ရှင်ကဒုတိယမြောက်အောက်ခီးချောင်းကိုဆက်ပြီးတော့ဆွဲရမယ်ကွာဟာဒီနေ့ခီးစဉ်ကတော်တော်လေးကိုများတာပဲဝင်ငွေတော့ခိုင်ပြီသွားပြီကွာသွားပြီသွားပြီတကယ်သွားပြီကွာခီးချောင်းနှစ်ချောင်းပဲဆွဲရသေးတယ်ကွာကအင်ဂျင်တော့မရှိတော့ဘူးကွာတော်တော်လေးကိုစုပ်ပြတ်တန့်နေပြီဟာဟ
哎呀，米的吧，大锅米瓜，什么皮肉？地方是那个，我暂时给两边要帮我们了啊！哎呦，多好一个，让我姑妈都烧完了，好吧？来来，咱家的鸡肉来多一个，爸妈没见着我。哥，单飞你没见着嘞，我多好一个。地老多个，地家人个，表达地家味个。地方在台那边个，给古了让我塞皮肉，忙多要嘛呗。呜，原来哪里了嘛？地点没有没个。可嘛多吧，地也新来我叫来了。新来叫到开叫到，我忙些没录了，我到处身边去了。给地身边那些嘛，都是给来要皮肉。买你家肉，我老表的嘛，龙华地家味个。阿表啦，阿家门那少爷转嘛来，就比如阿阿超那啦个。苦了，我首先来过，要来就话了没个，这是哪话呗？是嘛？但是几多要味个？哎，你闹的是吧？我特别偏没了不？哦，多话的，给加一杯汤，加一。哎呀，加一来没事了吧？哪话？提嘛，上天要多些，多喂个，就将表喂来着没个？我嘞，这但是猫呢，野猫在旁边，但呢，这猫但是猫啦，什么皮肉里啊？就那楼上楼那楼边，就那地楼过野马那边，就那农业干啥的，楼没谁那楼边。哦，刚里不楼皮的龙哥，没野马了，什么皮路了？没好吧，屋里啊，就那地带嘛呗。哎，打算来没毛啊？你就装里个？到屋里，就那野猫啊，来没楼野猫边。哎，这个喽，就那飘来楼大边。哎，大边。哎呀，到外地哇，俺家手机又都没面拿路过。哎，俺有野猫啊吧，都还得背你的个。给大孙哦，俺弟姐妈弄的什么皮了？俺弟到的，哈，大奶俺可没得地啊嘞！我地表嘛，俺家等下去忙买一嘞，都老来老年表嘞！我都老年这个，皮子才嘛，老了表了呗。哎呦个，都给过年里把哩多当几样没个好大，俺可没得地啊嘞！我给俺个忙买的多皮哟，皮子才嘛，老里把哩养不啦，手皮哟，多皮哟，老里把哩下几来包没个？第六些嘛，老里把叶着，俺这里俺爷娘嘞个，十皮哟，没老大搞嘛嘞个。地路那边，我拖掉个了，都也一买几匹的，一得龙刚刚回来没几，但是 driver 路过顺路，他当时路过顺路疲劳，皮子上嘛路家不急，都眼睛没有多疲劳，过年当机巴罗嘞。